Okay ဒီကနေ့ဒီ NextJS series မှာဆိုရင်ကျွန်တော်တို့အရင်နေ့ကဒီထိ detail page တွေထိရေးခဲ့ပြီပေါ့အဲဆိုရင်ဒီမှာကျွန်တော်တို့အများစုက NextJS ကိုသုံးတဲ့ရည်ရွယ်ချက်ကပေါ့ကျွန်တော်တို့ဆိုရင်တော့သူ့ရဲ့အားသာချက်ကဘာရှိမလဲဆိုရင်သူဒီ SEO အရန်ကောင်းတယ်အဲ့ဒါတော့ကျွန်တော်ဒီအဲ့ဆိုဒီဗီဒီယိုမှာဆိုရင်ကျွန်တော်ဒီ NextJS မှာဒီ SEO meta tag တွေကိုဘယ်လိုမျိုးလုပ်ကြမလဲပေါ့အဲ့ဒါလေးချက်ကြည့်ကြအောင် Okay အဲ့ဆိုရင်ဒီကောင်းအတွက်ကိုတဲ့NextJS မှာကောင်းတာတကူကအခုလိုမျိုး meta heading တွေအတွက်ဆိုရင်ကျွန်တော်တို့ပြောရမယ်ဆိုသူဒီဥပမာဆိုပါတော့ကျွန်တော်တို့က specific page အတွက် specific matter heading တွေအဲ့လို matter tag တွေကိုသူက next.js မှာဆိုရင်ဒီရဲ့သူ့ရဲ့ component ရှိရဲ့အဲ့ဒါ import ဒီရဲ့ next ထဲက head ဆိုတဲ့ component တွေမှာထည့်ပြီးကျွန်တော်တို့ page ရဲ့ပြောင်းချင်တဲ့ title တွေပြီး matter ဆိုပါတော့ keywords တွေအဲ့လိုမျိုးတွေအကုန်လုံးนี่ပြောရမယ်ဆိုဒီရဲ့ next.js မှာထည့်လို့ရတယ်ပေါ့ cool အဲ့ဆိုဒီမှာတစ်ချက်ကြည့်ကြည့်အောင်အဲ့အတွက်ကိုတဲ့ကျွန်တော်အရင်ဆုံးဒီ home page မှာပေါ့အဲ့ဆိုတော့ကျွန်တော်အခုထိကျွန်တော်ရဲ့ website ကဒီမှာဆိုရင်ဗာလဲ local host သုံးတာအောင်လည်းပြီးကြတော့ကျွန်တော်ဒီမှာဆိုဘာမှ SEO matter တွေမရှိသေးဘူးပေါ့အဲ့ဆိုဒီ SEO ဆိုတာဘာလဲမသိဘူးဆိုဥမာဆိုပါတော့ဗျာကျွန်တော်တို့ Google ကနေကျွန်တော်တို့ website ကိုရှာတဲ့အခါမှာဥမာကျွန်တော်ဟာဆိုပါတော့ news သတင်းနဲ့ပတ်သက်တာဆိုအဲ့ဆိုသူကသတင်းလို့ရှာလိုက်ရင်ဟိုမှာ Google search engine မှာကျွန်တော်တို့ဟာဘယ်အဆင့်လောက်မှာသွားကြမယ်အဲ့လိုမျိုးပုံစံပေါ့ပြီးကြတော့ကျွန်တော်တို့ဥမာခုနောက်ပိုင်းဆိုရင်ကျွန်တော်ဒီမှာ Chrome extension လေးတစ်ခုရှိရဲအဲ့ဒါဘာလဲဆိုဒီရဲ့social share preview ဆိုတဲ့ကောင်လေးအကောင်လေးဖွင့်ကြည့်လိုက်အဲ့ဒါကြည့်လိုက်ကျွန်တော်တို့ဟာဒီမှာဘာမှမပေါ်ဘူးဒါက social share preview ဆိုတာ Chrome extension လေးတွင်ကြည့်လိုက်သူဒီ Chrome store မှာ share တယ်ဒီကောင်ကဘာလုပ်တာလဲဆိုဥမာကျွန်တော်ရဲ့ page ဒီဥမာ Facebook ပေါ်မှာ share တာပဲဖြစ်ဖြစ်ကျွန်တော်ရဲ့ link တစ်ခုခုပေါ့ပြီးရင် Twitter မှာ share တာပဲဖြစ်ဖြစ်အခုသူစီမှာဆို LinkedIn တို့ဘာလို့လဲရှိတယ်အဲ့ဆိုရင်ဒီမှာ share တဲ့အခါမှာဘယ်လိုပုံစံနဲ့ပေါ်မလဲပေါ့အဲ့လိုမျိုးပုံစံကိုကျွန်တော်တို့ကြည့်လို့ရတယ်အဲ့ဆိုအခုကျွန်တော်ဒီမှာဆိုရင်ကျွန်တော်ဒီမှာဓာတ်ပုံတွေစမ်းထည့်သွားမယ်ဥမာကျွန်တော်ရဲ့ဘယ်လိုလဲဒီ post ကို home page ကို share ရင် home page ဆိုတဲ့ information ကိုအဲ့ရဲ့ Facebook မှာပဲဖြစ်ဖြစ်အဲ့လိုမှာပြနိုင်အောင်ပေါ့အဲ့လိုမျိုးလေး Okay cool အဲ့ဒါမှချက်ကြည့်ကြအောင်အဲ့ဒါတွေမပြောခင်မှာအရင်ဆုံးကျွန်တော်ဒီမှာ meta text တွေနဲ့ပတ်သက်ပြီးပြောချင်တယ်အဲ့ဆို meta text နဲ့ပတ်သက်ပြီးကိုကတစ်ခါမှမသိဘူးဆိုရင်ပေါ့အဲ့ဆို meta text ဆိုတာပြောရမယ်ဆိုရင်ကျွန်တော်ဒီမှာဒီ website လေး share တာပါလေဆို metatext.io ပြောရမယ်ဆိုသူဒီအခုလိုမျိုးကိုယ့်ရဲ့ meta data တွေကို generate လုပ်ပေးရတဲ့ကောင်မှာကျွန်တော်ဆိုရင်တော့ဒီကောင်ကိုပဲသုံးလိုက်တာလဲပို့ပြီးတော့မှလည်းမြန်တယ်ပေါ့ပို့ပြီးတော့မှလည်း accessible ဖြစ်တယ်လို့ထင်လို့အဲ့ဆိုရင်ဆိုပါတော့ကျွန်တော်ဒီမှာအခုသူဘေးမှာပြနေတယ်ဒီမှာကြည့်လိုက်ကျွန်တော်ကောင်ဒီ Facebook မှာဆိုဒီလိုပုံဖြစ်လိမ့်မယ် Twitter မှာဆိုဒီလိုပုံဖြစ်လိမ့်မယ်အဲ့ဆိုဒီမှာကြည့်လိုက်သူဒီ website ကိုဝင်လိုက်တာနဲ့တပြိုင်နက်ကိုဒီမှာကိုပေါ်ခြင်းတဲ့ဓာတ်ပုံကိုရွေးလိုက်ပြီးဒီမှာထည့်ခြင်းတဲ့ title ထည့်ခြင်းတဲ့ description ပြီးဒီမှာ generate meta tag ဆိုတာထည့်လိုက်အောင်မယ်ကျွန်တော် description ထဲမှာထည့်ပေးထားမယ်အဲ့ဆိုဒီမှာTwitter အဲ့ဆိုဒီမှာသူရဲ့ OG code တွေပေါ်လာရပေါ့အဲ့ဆိုအကောင့်တွေကိုဒီမှာ copy ပြီးကျွန်တော်တို့ရဲ့ head ထဲမှာထည့်လိုက်မယ် okay vanilla react မှာဆိုရင်ကျွန်တော်လုပ်လို့မရဘူးဘာလို့လဲဆို react ဒီအဲ့ရဲ့ကျွန်တော်တို့ react မှာဒါဒီလိုလုပ်ခဲ့မယ်ဆိုကျွန်တော်ဒီ index.public ထဲက index.html မှာတွားသုံးရလိမ့်မယ်အဲ့တော့ပြောရမယ်ဆိုကျွန်တော်တို့ကောင်ဒီ dynamic ဖြစ်ဖို့ဆိုရင်အဆင်မပြေဘူးဒါမှအဲ့လိုမဟုတ်ဘဲနဲ့ express လိုမျိုးကိုတုံးပြီးတော့မှ create react app ကို server side rendering ပြန်လုပ်ရင်တော့ရတယ်ဒါပေမဲ့အခုဒီမှာဆိုရင်တော့ဆိုတော့ဒီမှာဆိုရင်တော့ကျွန်တော်တို့ကဒီမှာ import hard from next ထဲက head ကို import လုပ်လိုက်အောင်မယ်ပြီးကြရင်ကျွန်တော်တို့အခုဆိုတော့ကျွန်တော်တို့ဒီမှာ react fragment လေးကိုသုံးပြီးကျွန်တော်တို့ရဲ့component တွေမှာဖြစ်ဖြစ်ဒီမှာထိတ်ဆုံး level မှာပဲဖြစ်ဖြစ်အဲ့လို head ဆိုပြီးတော့မှဒီလိုလေးထည့်လိုက်အောင်မယ် okay ဒီရဲ့ head component လေးထည့်လိုက်ပြီးရင်ကျွန်တော်တို့ရဲ့ဒီတိုင်းလေး wrap ထည့်ပေးလိုက်အောင်မယ်ကျွန်တော်တို့ရဲ့ meta tag ကိုအဲ့လိုသိတဲ့အတိုင်းပဲဒီမှာerror တွေတက်မှာပေါ့ဘာလို့ဆိုဒီကောင်นี้ HTML အတွက်သူတို့ရဲ့ website က generate လုပ်ပေးရ JSX အတွက်မဟုတ်ဘူးအဲ့တော့ကျွန်တော်တို့မလုပ်ပေးဘူးလို့လဲဆိုဒီမှာ matter တွေမှာ closing tag တွေလိုက်ထည့်ပေးလိုက်မယ်အဲ့ဆိုရင်ဒီမှာ closing tag okay အဲ့ဆိုဒီမှာ close tag တွေလိုက်ထည့်ပေးလိုက်အဲ့ဆိုရပြီအမျိုးလေးပေါ့ okay အဲ့ဆို close tag အဲ့ဆိုရပြီအဲ့ဒီမှာ control S လို့လုပ်လိုက်အဲ့ဒီမှာကျွန်တော်တို့ဟာဒီတွန်းနေတူစင်ပြေသွားမယ်ပေါ့cool အဲ့ဆိုရင်ဒီမှာဒါသူ error လည်းမရှိတော့ဘူးဆိုရင်ကျွန်တော်ဒီမှာသွားပြီး inspect လုပ်ကြည့်လို့ရပြီ okay အဲ့ဆိုကျွန်တော်ဒီမှာရေးထားတဲ့အတိုင်းပဲဒီ meta tag တစ်ခုကျွန်တော်ပြောရမယ်ဆိုရင်ဒီ title ဒီကျွန်တော်တို့ရဲ့ website ရဲ့ title အပေါ်ရဲ့ Chrome tab မှာပေါ်မယ်ကောင်ဒီကောင်นี้ပြောရမယ်ဆိုကျွန်တော်တို့ရဲ့ website ကနေကြည့်တဲ့အခါမှာ sorry search engine တွေကနေကြည့်တဲ့အခါမှာဒီကောင်นี้ကျွန်တော်တို့ website ရဲ့ title ပေါ့ဒါကျွန်တော်တို့ website ရဲ့ description အဲ့ဒါ search engine မှာရှာလိုက်ရင်ဒီအောက်ကောက်ဒီ Google မှာဆိုဒီအောက်နန်းလေးမှာပေါ်မယ်ပေါ့အဲ့ဒါဒီမှာဒီ OG ဆိုတာဥမာ Facebook တို့ Discord တို့အဲ့လိုမျိုးတွေဆိုရင်ဒီကောင်นี้ပေါ်တယ်ဒါကတော့ Twitter အတွက်သူရဲ့ specific UI okay အများတော့အဖြစ်အခု LinkedIn တို့Facebook တို့ဟောပေါ့ဗာလေDiscord ဆိုရင်ဒီရဲ့ Open Graph ဒီရဲ့ Meta tag ပိုင်းကိုရပြီဒါပေမဲ့ဒီ Twitter မှာဆိုရင်တော့သူဒီ specific လုပ်ပေးရတယ်ပေါ့ Okay cool
အဲ့ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ဒီမှာ meta tag တွေထည့်လိုက်ပြီးအဲ့ဆိုဒီမှာကျွန်တော်တို့ရဲ့ title အဲ့ဆိုကြည့်လိုက်ကျွန်တော် website မှာဆိုချက်ချင်းမြင်နေရပါလဲဆိုတော့ဒီမှာ next ဒီရဲ့ home ဆိုတဲ့အရာဒီပြောင်းသွားခဲ့ပြီ okay ဒီမှာ control shift C ဆိုပြီးတစ်ချက် inspect လုပ်ကြည့်လိုက်အဲ့ဆိုဒီမှာ head ထဲကဒီမှာကျွန်တော်တို့ရဲ့မှာသွားပြီးကြည့်လိုက်မယ်ဆိုကြည့်လိုက်ဒီမှာ Wonderland React ဒါတွေပေါ်လာပြီအဲ့ဆိုဒီမှာ URL ဆိုတော့ကိုယ့်ရဲ့ domain URL ထည့်မှာပေါ့အဲ့ဆိုဒီမှာဒါမျိုးပြီးကြဒီမှာ OG image ဆိုတာဒီကျွန်တော်တို့ share လုပ်တဲ့အခါမှာပေါ်မယ်ဓာတ်ပုံအဲ့တော့ကြည့်လိုက်အခုဒီရဲ့ကျွန်တော်ရဲ့ extension ကိုပြန်သွားလိုက်ဒီ extension ရဲ့ description လေးကိုလည်း link လေးကိုလည်း description ထဲမှာထည့်ပေးထားမယ်အဲ့ဆိုရင်ဒီရဲ့ social share preview ဆိုတာနှိပ်ကြည့်လိုက်အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်တို့ဟာဒီ NextJS ပြီးရင် home ဒီကြိုင်ဒီမှာ Wonderland React ဆိုပြီးဒီလိုပုံနဲ့ပေါ်လိုက်မယ် okay ဒီမှာဓာတ်ပုံကတော့ဘာမှမပေါ်သေးဘူးဘာလို့ဆိုကျွန်တော်ဒီမှာဓာတ်ပုံကိုမပြောင်းရသေးဘူး okay အဲ့တော့အဲ့ဓာတ်ပုံကိုပြောင်းဖို့အတွက်ဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်ခုဒီမှာဒီရဲ့ image ထဲမှာကျွန်တော်တို့ရဲ့ URL ကိုပြောင်းပေးလိုက်အောင်မယ် okay အဲ့ဒီမှာ NextJS နဲ့ပတ်သက်ပြီးသူဒီကောင်းတာတခုကဥမာကျွန်တော်တို့ဓာတ်ပုံတွေ static data တွေဆိုရင်အကုန်လုံးဒီ public ထဲမှာထည့်ပေးလိုက်အောင်မယ်ကျွန်တော်ဒီမှာ public ထဲမှာ share.png ဆိုပြီးထည့်ထားတယ်အဲဆိုဒီဓာတ်ပုံကိုကျွန်တော်ကသုံးချင်တယ်ဆိုရင်ဘယ်လိုလုပ်လိုက်အောင်မလဲဆိုဒီရဲ့ URL ကိုဖြတ်လိုက်အဲဆိုဒီတိုင်း slash okay ပြီးရင် share.png ဒါဆိုရင်ပြောချင်တာကျွန်တော်ဒီ next.js ရဲ့ static data ကိုလှမ်းပြီးယူလိုက်တာပဲအဲဆိုဒီမှာ image ထဲက /shell.png အဲဆိုဒီရဲ့ဒီ slash လို့ပြောလိုက်ခြင်းဒီသူကဘယ်ကိုသွားကြည့်မလဲဆိုတော့ဒီ public ဆိုတဲ့ folder ကိုသွားကြည့်မယ် okay အဲဆိုဒီမှာ public ထဲက share.png အဲဆိုရင်ကျွန်တော်တို့ဟာဒီပြောမယ်ဆိုကျွန်တော်တို့ရဲ့ထားခြင်းနဲ့ specific ပုံစံထားလို့ရပြီပေါ့ဥမာဒီကိစ္စမှာဆိုမျိုးမျိုးဖြစ်နိုင်တယ်တချို့တော့ကိစ္စတွေကျွန်တော် backend ကလာတဲ့ data ဖြစ်နိုင်တယ်backend ကလာတာပဲဖြစ်ဖြစ်ဥမာအဲ့လိုပေါ့ cool အဲ့ဆိုဒီမှာချက်ကြည့်ကြအောင်ကျွန်တော်တို့ရဲ့ဒီမှာဆိုရင်ဒီမှာမြင်နေရပြီ okay အဲ့ဆိုရင်ဒီမှာကျွန်တော်တို့ရဲ့ဒီမှာကျွန်တော်တို့ website ကဒီ Facebook မှာဆိုရင်ဘယ်လိုပုံစံပေါ်မယ်ပေါ့အဲ့ဆိုဒီမှာမြင်လို့ရပြီပြီးကြတော့ဒီမှာ LinkedIn မှာဆိုလဲဒီလိုပုံစံလေးပေါ်မယ်ပေါ့အဲ့ဆိုဒီမှာဒီမှာ Twitter နဲ့ပတ်သက်ပြီး specific ပြောချင်တာအဲ့ဒါပါလဲဆိုဒီ Twitter မှာဆိုရင်ဒီရဲ့သူကတက်ရှိရဲအဲ့ဒါပါလဲဒီမှာ summary large image ဆိုတဲ့ကောင်လေးအဲ့ image ကိုလည်းပြောမယ်ဆိုသူဒီတက်ထည့်ပေးရတယ်ဥမာဒီ meta tag တွေမှာဆိုရင်သူတို့ရဲ့ prefer ဓာတ်ပုံ resolution size ရှိရပေါ့အဲ့ဆိုဒီမှာကျွန်တော်တို့ရဲ့အခုထည့်ထားတဲ့ဒီ share.png ဆိုရင်သူ့ရဲ့ size ဒီဟိုမှာ1600 600 1200 630အဲ့လောက်ratio ရှိရမယ်ပေါ့အဲ့လိုမျိုးလေးတော့ရှိတယ်ပြီးရင်ဒီမှာ Twitter ရဲ့ summary large image ဆိုလဲဒီမှာကျွန်တော်တို့သူ့ရဲ့ prefer အဲ့ရဲ့ resolution ရှိရပေါ့အဲ့ဒါကိုယ့်ဟာကို Photoshop ထဲမှာပဲလုပ်သူ့ရဲ့ aspect ratio ကိုမှန်အောင်လုပ်ပြီးတော့မှအခုဒီထဲမှာထည့်လိုက်ရင်ဒီ Twitter ပေါ်မှာပဲအဲ့ဆိုဒီမှာဒီ Facebook ကတော့ရပြီဒီမှာ LinkedIn ရပြီ okay ဒီ Pinterest ဒါတွေကတော့ဒီ extension ကတခြားဟာတွေပေါ့အများတော့အဖြစ်ကျွန်တော်တို့သုံးတဲ့ဟာဒီလိုထည့်လိုက်ရင်ကိုတော်တော်များများအဆင်ပြေပြီကျွန်တော်တို့ဒီမှာ Discord တို့ဘာတို့မှာဆိုလဲ okay အဲ့ဆိုရင်ဒီမှာကျွန်တော်တို့များတော့အဖြစ်တော့ဒီ OG လို့ထည့်လိုက်ရင်Discord တို့ဘာလို့လဲအဆင်ပြေတယ်အဲ့ဒါဆိုတော့ရပြီဒီမှာ home page အတွက်ကျွန်တော်ရဲ့ static meta tag တွေထည့်ပြီးသွားပြီဥမာဒီကိစ္စမှာဆိုကျွန်တော်တို့ပို့ပြီးထည့်ချင်တာဘာတွေရှိမလဲဆို keywords တွေရှိမယ်အဲ့ဒါတော့ meta tag တွေနဲ့ဆိုင်သွားပြီအဲ့ဒါဆို keywords ကျွန်တော်တို့ website ရဲ့ဘာလို့လဲ keyword လေးတွေပေါ့ကျွန်တော် website နဲ့သက်ဆိုင်မဲ့ keyword လေးတွေ search engine မှာပို့ပြီးတော့မှပေါ်အောင်လို့ပြီးကြရင်ဒီမှာ detail ကိုသွားလိုက်ဒီမှာကျွန်တော်ရဲ့ detail တွေကြည့်လိုက်ကျွန်တော်ဘာမှမထည့်ရသေးဘူးအဲ့တော့ဒီမှာ next.js ရဲ့အားတာချက်ကပြောရမယ်ဆိုဒီမှာ detail page တိုင်း အတွက်ကိုသူဒီခုလိုမျိုးဒီ heading တွေလောက်ထည့်လို့ရတယ်ပေါ့ဒီ head တွေအဲ့ဆိုဒီမှာပို့ပြီးအကြံပေးချင်တာဒီကောင်ကိုသုံးမယ်ဆိုရင်ဟိုမှာ head component ကိုလောက်လိုက်ပေါ့အဲ့ဆိုအဲ့ component တွေမှာကိုယ့်အကို higher order နဲ့ပဲသုံးကိုယ့်အကို simple သလို browse နဲ့ပဲခြားအဲ့ဆိုကျွန်တော်ဒီမှာဆိုရင်ကိုယ့်အကို dynamic ဖြစ်အောင်နည်းနည်းလေး generic ဖြစ်အောင်လုပ်လို့ရတယ်ပေါ့အဲ့ဆို cool အဲ့ဆိုဒီမှာကျွန်တော်ကဆိုပါတော့ detail page ကိုသွားခြင်းနဲ့အဲ့ဆိုဒီမှာ detail တဲ့က id တဲ့ကိုသွားလိုက်အဲ့ဆိုဒီမှာသူ့ရဲ့ main component မှာကျွန်တော်တို့ရဲ့ခုနလုံနေကြအတိုင်းပဲသူ့ရဲ့matter tag လေးတွေ head လေးထည့်ပေးလိုက်အောင် okay အဲ့ဒါဒီမှာဒါမျိုးလေးပြင်မယ်ပြီးရင်ကျွန်တော်တို့ဒီမှာအဲ့ဒါကျွန်တော်ဒီမှာဘာပြောင်းလိုက်မလဲဆိုတော့ဒီ detail အစားဒီမှာနည်းနည်းလေးသုံးလိုက်မယ်ဗာလဲဆိုကျွန်တော်တို့ article ရဲ့ title ကိုထည့်လိုက်မယ် okay အဲ့ဒါဒီမှာထားပါတော့ next.js ဒီထဲမှာဘာဖြစ်မလဲဆို next.js ပြီးရင်ဒီထဲမှာdollar sign လေးနဲ့မှတ်မိလားဒီကောင်လေးဒီ JSX component တွေပဲဖြစ်သွားပြီအဲ့တော့ကျွန်တော် data ကိုကြိုက်တယ်လို့သုံးလို့ရတယ်အဲ့ဒါဒီမှာ data.title အဲ့ဒါဒီမှာရပြီအဲ့ဒါဒီမှာ description မှာလည်း same thing ကျွန်တော်တို့ဒီတိုင်းလေးလုပ်လိုက်အောင်မယ်select လုပ်လိုက်ပြီးရယ် data.description okay အဲ့ဒါဒီမှာကျွန်တော်တို့ရဲ့ဒီ static ကလာတဲ့ data ပဲ sorry backend ကလာတဲ့ data ပဲဖြစ်သွားမှာပေါ့အဲ့ဆိုရင်ဒီ title မှာလည်းကုန်လိုက်ပြောင်းလိုက်အောင်ကျွန်တော် control D နဲ့လုပ်လိုက်မယ် cool အဲ့ဆိုရပြီဒီမှာ head is not defined အဲ့ဒါဘာလို့လဲဆိုကျွန်တော်တို့ import head from ဆိုပြီးလာလိမ့်မယ်ပြီးရင် next/head okay cool အဲ့ဆိုရင်ကျွန်တော်တို့ဟာဒီရပြီ
အဲ့ဒါဒီမှာကျွန်တော် next.home ဖြစ်နေတော့မယ်ဘာလို့လဲဆိုကျွန်တော် title မှာမပြင်ရတယ်လို့အဲ့ဒါဘာလဲဆို NextJS အဲ့ဒါမျိုး data.title control S ဆိုဒီမှာကြည့်လိုက်ကျွန်တော်တို့ဟာဒီမှာ further အဲ့ဒီခုဖြစ်သွားပြီ okay အဲ့ဒါဒီမှာကျွန်တော်တို့ရဲ့ extension ကနေတစ်ချက် check လုပ်ကြည့်မယ်social share preview အဲ့ဒါဒီမှာကြည့်လိုက်ကျွန်တော်တို့ရဲ့ website ရဲ့ title အတိုင်းပေါ်သွားပြီပေါ့အဲ့ဒါဒီမှာ logo သွားလိုက်ကျွန်တော်ဒီမှာကြည့်လိုက်တော့လည်းသူပြောင်းသွားတယ်ဒီမှာ Leo ဆိုရင်လည်းဒီမှာ Leo something เนาะအဲ့ဒါဒီမှာကြည့်လိုက်အဲ့ဒါ cool ဒါဆိုရင်ဥပမာကျွန်တော်တို့ကသတင်း article ပုံစံနဲ့ရေးနေတာအဲ့လိုဒီရဲ့ heading မှာဆိုရင်ဥပမာသတင်းနဲ့ related ဖြစ်တဲ့ backend ကလာတဲ့ data ဖြစ်မဲ့အဲ့လိုမျိုးဆိုရင်ကျွန်တော်တို့ဟာဒီပြောမယ်ဆိုတော်တော်အဆင်ပြေသွားပြီ cool အဲ့ဒါဒီမှာဆိုရင်NextJS မှာအခုလိုမျိုးSEO meta tag တွေဘယ်လိုမျိုးသုံးလို့ရမလဲပေါ့အဲ့ဒါဒီမှာ next/hash ထဲမှာဘယ်လိုထည့်လိုက်အောင်မယ်ဟိုမှာဒီ next.hash ဒီပြီးကြတော့ hash ဒီရဲ့ meta tag တွေမှာမဟုတ်ဘူးဘာတွေလုပ်လို့ရလဲဆိုဥပမာ script tag တွေဘာတွေလဲလုပ်လို့ရတယ်ဒါပေမဲ့အဲလုပ်လို့တော့ရတယ်ဒါပေမဲ့ script tag တွေနဲ့ပတ်သက်ရင်ဒီမှာ NextJS မှာသူ့အနေနဲ့သူ custom တွေရှိသေးတယ် okay အဲ့ဒါလေးတွေကျွန်တော်တို့နောက်ကြမှာကြည့်ကြမယ်အဲ့ဆိုဒီနေ့ကတော့လောက်ပါပဲ